ဆောင်ရှင်မိုင်းလူကြီးတွေကတက်ကိုလေးလေးပါပြည်ဆိုတယ်နော်ဒီဒေတာတွေခန်းစားလို့ရအောင်ဆောင်မိုင်းလေးကြောင့ตายา